play the giddy go. Tia sign shallow. In ancient time, it was thought the goat well associated with the devil. She dio caridonga, say sura, Macau suane, nino sasadelo, you saw target ara pibare. Perhaps then, when we had this idiom, we refer to adding or behaving foolishly. ဒါကြောင့်ကျွန်တော်တို့မှာဒီ idiom ရလာဟန်တွေ့ပါတယ်။ညံတိန်တိန်နဲ့မယူရဲ့ပြုတ်မှုတဲ့သို့မဟုတ်ကိုတို့အမူအရာရှိတယ်လို့ရည်ညွှန်းပြောတာပါ။ Giddy mean to be DC or silly ရည်တည်တည်ရှိတယ်စိတ်ထင်အားလုပ်တယ်ဆိုတာဟာစင်စစ်မှာနှမှုနှစ်ထိုင်းရှိတာဒါမှမဟုတ်အသိဉာဏ်တိန်တာကိုဆိုလိုတာဖြစ်ပါတယ်။ When Raymond began adding the giddy go, I insisted that we leave the party his wife's side. Raymond တယောက်ထင်အားဆိုင်နေရှောက်လို့အလားမှာကျမကပါတီကနေကျမတို့ပြန်ကြရအောင်ပါလို့တဖွာဖွာပြောပါသေးတယ်ရှင်လို့သူ့မိမကမတက်မတာတက်ပြင်းချပြောရှာတယ်